မြန်မာပြည်ရဲ့အကောင်းဆုံးမဟာမိုဘိုင်းဗီဒီယိုရုပ်ကြီးမဟာမိုဘိုင်းအပလီကေးရှင်းတွင်အသစ်ဆက်ဆက်မြန်မာဗီဒီယိုဇာတ်ကားများယုံတင်မြန်မာရုပ်ရှင်ဇာတ်ကားများကိုဇွန်လိုင်းလအတွင်းကံမှတက်တဲ့49ကြက်မြန်မာပြည်ရဲ့အကောင်းဆုံးမဟာမိုဘိုင်းဗီဒီယိုရုပ်ကြီးဝမ်းတာပါတယ်ဘာဖြစ်လို့လဲဆိုတော့ထုတ်လုပ်သူရဲ့ကိုစားနောက်ဒရိုက်တာရဲ့ကိုစားနောက်ပြီးတော့အမအရိကားထဲမှာဥပဒံရုပ်ရှင်ထဲမှာပါဝင်ရိုက်ကူးခဲ့ရတယ်ပေါ့နော်တရုတ်ဆောင်တယောက်အနေနဲ့အခုလိုမျိုးကိုပါဝင်ခဲ့တဲ့ကားလေးဟာဒီလိုရှစ်ပတ်မြောက်ပေါ့နော်ရုံတင်ခွင့်ရတယ်ဆိုတော့အမအနေနဲ့အတိုင်းမသိပေါ့နော်ဝမ်းသာမိပါတယ်ရှင့်ဟုတ်ကဲ့အမအနေနဲ့ဒါလုတ်ခွဲကအဲ့လိုမျိုးဒီလိုမျိုးပေါ့နော်ကို့အတွက်နေရာလေးပေးပြီးတော့လုတ်ခွဲရမယ်ကားဆိုတာရှားတယ်ပေါ့နော်အော်ဒါပေမဲ့အခုအမရိုက်တဲ့ကားအမကန်ကောင်းတယ်လို့ပဲပြောရမှာပါအမရိုက်တဲ့ကားလေးတွေကအမအတွက်ပေါ့နော်နေရာလေးတနေရာနဲ့လောက်ွက်လေးတွေရခဲ့ပါတယ်ရှင်အခုဥပဒံကလောက်ွက်ရခဲ့တယ်လို့ဟိုအခုမနေ့ပြန်ပေါ့နော်6ရက်နေ့ဇူလိုင်6ရက်နေ့မှာယုံတင်တော့မယ်ရာဇဝင်ရိုင်းခဲ့သည်ဆိုတဲ့ဇာတ်ကားမှာလည်းဒရိုက်တာရွှေအေးထင်နေရိုက်ခဲ့တဲ့ကားမှာလည်းအမအနေနဲ့လောက်ွက်ရပါတယ်ဟိုဘယ်လိုပြောရမလဲဥပဒံကတကယ်မြစ်တာပေါ့နော်တာမိမြစ်တာပေါ့ဟိုဥပဒံကြောင့်ဥပဒရောက်တယ်ဆိုသလိုပဲဟိုအစွဲလန်းကြီးတဲ့အမေတယောက်အနေနဲ့ပေါ့နော်ဒီကဲဒရမာအနေနဲ့ရိုက်ခဲ့ရတယ်လို့ဒီဘက်ကရာဇဝင်ရိုင်းခဲ့သည်ဆိုတဲ့ဇာတ်ကားကလည်းအမအနေနဲ့ပေါ့ fancy drama ပေါ့နော်ဒီခင်းနဲ့အညီပေါ့နော်လှူဆောင်ချက်ရခဲ့ပါတယ်အဲ့လိုမျိုးကိုပါဝင်တဲ့ကားလေးတွေကလှူဆောင်ခွင့်လှူဆောင်ချက်ကလေးတွေကိုယ်ပေးတယ်ဆိုတော့လေကိုအနေနဲ့ဝမ်းသာမိတာပေါ့နော်ဟုတ်အမ်ဘယ်လိုပြောရမလဲကိုကလည်းအပြင်မှာမိခင်တယောက်ဖြစ်တဲ့အတွက်ပေါ့နော်အမတေးဆောင်တဲ့ခါမှလည်းအဲ့လိုပါပဲ။သားနဲ့နှိုင်းပြီးတော့စိတ်ကိုသွင်းပြီးရိုက်တာပါ။အဲ့လိုမျိုးကိုသားလေးတာအဲ့လိုမျိုးဆိုရင်ကိုလည်းခံစားနိုင်မှာမဟုတ်ဘူးလေ။နောက်ပြီးတော့ပိုဆိုးတာဟိုဘက်ကဥပဒံထဲကခင်မုံဆိုတဲ့မျိုးသမီးကသူကသူ့သားကိုမွေးတဲ့အချိန်မှာသူ့ယောက်ျားပိုးထိပြီးတော့ဆုံးသွားတာဖြစ်တဲ့အတွက်သူကအဲ့ဒီအချစ်တွေအားလုံးဟာသူ့သားပေါ်မှာပဲဆွဲလန်းသွားတာလေ။အဲ့တော့ပို့ပြီးတော့အခြားအမေတွေတဲ့သူ့သားပေါ်မှာယူသွတ်မှုချစ်ခင်မှုပုံများတာပေါ့နော်။ဟုတ်ကဲ့။တယောက်တစ်မျိုးစီမယိုးရအောင်ဒါပရိသတ်ကိုဒါ message ပေးတာပါပဲရှင့်အဲ့တော့ပရိသတ်အနေနဲ့အပေါ်ရန်ကိုမကြည့်ပါနဲ့တကယ်တမ်းကားလာကြည့်မှပဲသိပါမယ်အရန်ကောင်းတဲ့ကားလေးတကားပါကြည့်ချပါလို့အမအနေပြီးတော့ဖိတ်ခေါ်ချင်ပါတယ်ဟုတ်အမအနေနဲ့ရှင်းရှင်းပြောရရင်တော့မတို့ခေတ်ကာလရေးစီးချောင်းရတာဒီဟာတွေကလည်းအကုန်လုံးလိုက်ပြီးတော့ပြောင်းလဲကုန်တာဟုတ်နော်တကယ်တမ်းအမသားရဆိုရင်တော့အမခွင့်ပြုမှာမဟုတ်လေဟိုခွင့်လွတ်မှာလည်းမဟုတ်ဘူးဒါပေမဲ့သူ့ရဲ့ကံအကြောင်းတရားနဲ့တချို့ကြတော့လေငငယ်လေးတွေကမိုးရပါပါလာတဲ့ဟာတွေရှိရဲ့အဲ့ဒါတွေကြတော့လေညီမရဲ့ပြောလို့မရအောင်ဒါကသူ့အကြောင်းကျိုးနဲ့သူဖြစ်လာတဲ့ကိစ္စတွေဖြစ်တဲ့အတွက်အမအနေနဲ့ဘလိုမျိုးကြီးအရန်ကြီးဝေဖန်မှုတွေမပေးချင်ပါဘူးရှင့်ဟုတ်ဇင်းစော်မြင့်တို့အဲ့ကိုချမ်းကြော်ကြော်ပိုင်တို့ပေါ့နော်ဒါ CKKP ကနေပြီးတော့ဒါပထမဦးဆုံးသူတို့ရဲ့ production မှာပထမဦးဆုံးပွဲဥထွက်ကားလေးဖြစ်တယ်လို့ director ရွှေရည်ထင်ထင်အတွက်လဲဒါပထမဦးဆုံး director ကားပေါ့နော်သူတို့ရဲ့ကြိုးပမ်းမှုသူတို့ရဲ့စူးစမ်းမှုတွေနောက်ပြီးတော့အမတို့ပါဝင်တဲ့တရုတ်ဆောင်တွေရဲ့စူးစမ်းမှုတွေနဲ့ဒါဒီကားလေးဟာအရာထင်မယ်လို့တော့အမမြင်မိပါတယ်ရှင့်ဟုတ်ဟုတ်ကဲ့ပါဆိုတော့မင်းနေနောက်ထပ်ကောဒီဇလန်းကောင်းလေးပေါ့နော်ဘယ်လိုလိုရေးချက်ရေးရခင်ရလေးရှိလို့ဟာအမတော့ဒီလိုဘယ်လိုပြောရမလဲအမအတွက်လှုပ်ဆောင်ချက်ရှိမယ်ဆိုရင်အမဇက်ရုပ်မရွေးပါဘူးရှင့်ဘယ်ဇက်ရုပ်ပဲလာလာရိုက်ကူးသွားမယ်လို့အမစိတ်ကူးထားပါတယ်ဟုတ်အမတို့ရင်းနှီးဟာတရုတ်ဆောင်ခဲ့တဲ့အချိန်နဲ့အခုအချိန်ကတော့အများကြီးကွာခြားသွားတာပေါ့နော်ကားရေအတွက်တွေလည်းအများများသွားတယ်ရိုက်ကူးထုတ်လုပ်မှုတွေလည်းကုမ္ပဏီတွေလည်းအများလာတယ်ဆက်တွေမိတ်ကပ်တွေဝတ်စားတွေအားလုံးအဆရာပြောင်းလဲတိုးတက်လာတယ်လေဒါကြောင့်မလို့ဒီခေတ်ကတော့ပို့ပြီးတော့ကောင်းတယ်လို့ထင်ပါတယ်ဒါပေမဲ့အမတို့ခေတ်ကတော့မင်းမီမင်းသားရှားပြီးတော့သူ့နေရာလေးနဲ့သူသွားတဲ့အတွက်အမတို့ခေတ်ကတော့တကယ်ကိုတရုတ်ဆောင်ပညာကိုတကယ်ကိုလေးလေးနက်နက်စ조사ခဲ့ရတာပေါ့ဟုတ်ကဲ့ပါဆိုတော့မင်းတာလေးဝါဒနာပါရဲဆိုတော့မနေ့လည်းလုပ်ခုပြတော်ရှိတာဖြစ်တယ်။အဲ့ဒါသူတို့ဝါဒနာပါရဲဆိုတော့ကိုရီးယားကတော့ပန်ပိုးပေးရမှာပေါ့လေ။အခုတတိတော့ဘာမှတော့မလုပ်ဖြစ်သေးပါဘူးဟုတ်။ဟုတ်။ဟုတ်ကဲ့။ဇာအိုအနေနဲ့အေးရက်ပေါ့နော်။ဒေတာတီတီမှာရောက်နေတဲ့တကဘာလုံးမှာရှိရဲ့ဇာအိုချစ်တဲ့ပရိသတ်တွေအားလုံးကိုဇာအထူးပဲကျေးဇူးတင်ပါတယ်။ပရိသတ်တွေကနေရပေးလို့ယနေ့အချိန်ထိခင်စားရကြောဆိုပြီးတော့နေရာလေးတနေရာမှာရက်တိခွင့်ရတာပါ။အဲ့ဒီအတွက်ပရိသတ်တွေကအားပေးတယ်လို့ပဲအားပေးရဂျိုးနဲ့အောင်လို့ဇာကနေပြီးတော့အတက်နိုင်ဆုံးစူးစမ်းပြီးတရုတ်ဆောင်သွားပါမယ်လို့ပြောချင်ပါတယ်ဆက်လက်အားပေးကြပါအောင်လို့